ပြည့်ပြည့်စုံတဲ့တင်းလာမနဲ့ခင်မြတွေ့တင်းတာကြီးအပတ်စဉ်ဒွေလူမျိုးစီတီချာရှိသောလူမျိုးတစ်မျိုးဖြစ်ကြောင်းဒွေအမျိုးသားညီလာခံကထုတ်ပြန်ကြေညာလိုက်ပါတယ်နိုဝင်ဘာလ19ရက်နေ့မှာကျင်းပတဲ့ဒွေအမျိုးသားညီလာခံမှာထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်ဒွေလူမျိုးများသည်မြေပေါ်မြေအောက်ထောက်ထားနှင့်စာပေထုတ်ထားများရဒမိန်ကြောင်းထိုင်မှာသောရှေးကြသောလူမျိုးတစ်မျိုးဖြစ်ပြီးဒွေစကားကိုကိုယ်ပိုင်လေခြင်းမှုတို့ဖီချာရှိသောလူမျိုးတစ်မျိုးဖြစ်ကြောင်းကျညာအပ်ပါသည်ဒွေလူမျိုးကိုဗမာလူမျိုးစုထဲထက်သွင်းထားပြီးနိုင်ငံသားစစ်စီကပ်ပြားတွင်လည်းလူမျိုးအမည်နေရာတွင်ဒွေများကိုဗမာဟုရေးသားခဲ့ပါသည်အခုညီလာခံတွင်နိုင်ငံသားစစ်စီကပ်ပြားများ၏လူမျိုးအမည်နေရာ၌လူမျိုးအမည်မှန်ဖြစ်သောဒွေဟုဖော်ပြပေးရန်ကိုလည်းအလေးနက်တောင်းဆိုကြောင်းကျညာခဲ့ပါသည်ဒွေလူမျိုးများအားနိုင်ငံကပ်ပေဒွေလူမျိုးအကြီးနေရာတွင်လူမျိုးမှန်ဖြစ်ဒွေလူမျိုးဒွေဖို့ပေါ်ပြပေးရန်ဒွေမျိုးသားရဲ့ခံမလေးနဲ့တောင်းဆိုအပ်ပါသည်ဒွေမျိုးသားညီလာခံကိုနိုဝင်ဘာလ18ရက်နေ့မှ19ရက်နေ့အထိကျင်းပခဲ့တာဖြစ်ပါတယ်ဖွဲ့ပွဲနဲ့ပိတ်ပွဲသို့ရဟန်းရှင်လူတထောင်ကျော်တက်ရောက်ခဲ့ကြောင်းညီလာခံကထုတ်ပြန်ခဲ့ပါတယ်ညီလာခံမဒွေအမျိုးသားနှင့်ဒွေအမျိုးသားအလံနှင့်တစိတ်တို့ကိုအတိပြုသတ်မှတ်ခဲ့ပါတယ်ညီလာခံတွင်ဒွေလူမျိုးတမိုင်းစာတန်းဖတ်ကြားခြင်းဒွေဘွာသာစကားဒွေစာပေဒွေရိုးရရင်ကျင်းမှုတို့ကိုထုတ်ဖော်ရန်ဆွေးနွေးခြင်းညီလာခံတွင်ဒွေလူမျိုးတမိုင်းစာတန်းဖတ်ကြားခြင်းဒွေဘွာသာစကားဒွေစာပေဒွေရိုးရရင်ကျင်းမှုတို့ကိုဖော်ထုတ်ရန်ဆွေးနွေးခြင်းဒွေလူမျိုးရိုးရပွဲတော်များကျင်းပရန်အတိပြုခြင်းများပြုလုပ်ခဲ့ပါတယ်ဒွေမျိုးသားညီလာခံနေပြီးတော့လေကျွန်တော်တို့ဒီကနေ့ဒီကနေ့ရလတ်လေကျွန်တော်တို့ဒွေခုတက်ရှိမျိုးသားညီလာခံမှာကျွန်တော်တို့ဒွေလူမျိုးရင်းနဲ့ပတ်သက်ပြီးတော့အကုန်လေကျွန်တော်တို့ဒွေနဲ့ပတ်သက်ပြီးတော့ရေးကိစ္စလေးကိုကျွန်တော်တို့မြင့်တင်ပွားဖို့အတွက်ဒါတွေကိုကျွန်တော်တို့စုစည်းနေတာဖြစ်တယ်ပေါ့နော်ဒါစုစည်းရရှိတဲ့ရလတ်တွေကိုကျွန်တော်ကမ္ဘာနိုင်ငံဆိုရပြီးတော့ကမ္ဘာကူနာမကနောက်ကတော့ကျွန်တော်တို့ရင်ကျင်းမှုဌာနစသဖြင့်တက်ဆိုင်ရာဌာနတွေကိုကျွန်တော်တို့ပိတ်ပို့သွားမှာဖြစ်ပါတယ်ခုညီလာခံကိုဒေသအသီးသီးကသံဃာတော်များရပ်ဖွဲ့ဖွဲ့စည်းချုပ်ကတာဝန်ရှိသူများဒေသခံလူမျိုးရေးတက်ကြွလှုပ်ရှားသူများနဲ့ဖွဲ့စည်းထားတဲ့ဒေဝလူမျိုးစုစည်းမှုကော်မတီကဥဆောင်ကျင်းပခဲ့တာဖြစ်ပါတယ်